ထွေတလားဒုတိယပိုက်လေးကိုပြန်ပိုက်လေးလာမယ်နော်တေးသေးလေးပေါ့အဲ့တော့ရှေ့တော့ပြီးရင်ဒီဒိုဒီဘက်တီကိုတိုးတီ sorry အဲ့တော့ဒီဒိုပဲเนาะ sorry အဲ့တော့ပြောင်းတေးဒိုပဲကြည့်เนาะဒိုလာပြီဒိုပြီးရင်ဒီကရွေဒိုနောက်တီရလက်မတီဒိုနောက်ဒီရွေကဒီဘက်ဆိုကတ်ဆိုနဲ့ရွေနဲ့ဇုံဒိုတစ်လုံးနဲ့ဒါပဲဘယ်လိုတီးမလဲနောက်ရွေလေးကိုလက်သက်နဲ့တင်တီးလိုက်ရွေနောက်မီရွေနောက်ဒီကဒိုးရွေနောက်ဒီဒိုးကလာကိုလာဒီလာနဲ့မီနဲ့ဇုံရွေတစ်လုံးနဲ့ဒါပဲညိုးနဲ့တီးလိုက်နော်တကယ်လို့ပါပြည့်အဲ့ဒါကိုနှစ်ခါတီးမှာနော်အဲ့ဒါလေးပဲပြောင်းသွားတာပါအဲ့ပြန်ဘက်ကကြလေနော်မိုင်းsorry မိုင်းဝေးမိုင်းဝေးဒါပြီးရင်ရှေ့တော့အတိုင်းပဲမိုးဝေးလဲမလားရမလားမရမှာဆိုလို့ပြန်ပြောမယ်မီရွေစုံရွေတစ်လုံးနဲ့မီရဖာရစုံဖာတစ်လုံးနဲ့နောက်ဆိုးစုံလက်ညိုးရွေဒီဘက်ဆိုးနောက်မီနဲ့ရွေနဲ့စုံနောက်ပြီးနေကြဟာမိုင်းဝေးမိုင်းပြန်မိုက်လေးပါတယ်အဲ့တော့ရှေ့ရနေဒီမဲ့ဒါရိုးပိုက်ဝေး